အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့သခင်ရှုခတ်တော်ဖရာရဲ့နာမတော်၌မင်္ဂလာရှိပါစေကြောင်းကျေးဇူးနှုတ်ခွန်းဆက်သလိုက်ရပါတယ်ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်လေးကတော့ဖြင့်ဖရာသခင်ရဲ့နာမတော်များကိုတမန်ကျမ်းစာထဲမှာဖော်ပြထားတဲ့ဖရာသခင်ရဲ့နာမတော်တွေကိုကျွန်တော်တို့တစ်ခုချင်းစီတစ်ခုချင်းစီလေ့လာနေကြတဲ့အစီအစဉ်ဖြစ်ပါတယ်ဆိုတော့ဘာဖြစ်လို့များဖရာသခင်ရဲ့နာမတော်များကိုကျွန်တော်တို့လေ့လာဖို့လိုတာလဲဆိုတော့ဒါလည်းအမတန်မှကိုကျွန်တော်စဉ်းစားစရာကောင်းတဲ့မိကုံဖြစ်ပါတယ်။ဘုရားသခင်ရဲ့နာမဟာသူသဖြင့်ဘုရားသခင်ရနာမည်ရှိတဲ့ဘုရားသခင်ဖြစ်တယ်ဆိုတာဖြစ်ပါတယ်။အဲ့တော့ဥပမာသာဘုရားသခင်နာမည်ကိုဘယ်လိုရေးရမလဲပေါ့နော်။လူတစ်ယောက်နဲ့ကျွန်တော်စကားပြောတယ်သူ့ကိုကျွန်တော်မှတ်ချင်းအေးအခုနာမည်ဘယ်လိုခေါ်လဲပေါ့နော်။ညီမရဲ့နာမည်ဘယ်လိုခေါ်လဲအမရဲ့နာမည်ဘယ်လိုခေါ်လဲပေါ့နော်။ဘယ်မျိုးမှနေတယ်ဆိုတော့သူကနာမည်နဲ့တွဲပြီးတဲ့အခါမှာကိုပြောဆိုရမယ့်ကိစ္စမျိုးတွေလည်းရှိပါတယ်ဆိုတော့ဒီပြဿနာကိုပထမဆုံးကြုံတွေ့ရတဲ့သူဟာဒါကျွန်တော်တို့ဘုရားသခင်ရဲ့အတုံးပြုခြင်းကိုခံရတဲ့ဒါဘုရားသခင်ရဲ့ prophet ဘုရားသခင်ရဲ့လူဖော်ဆောင်ဘက်ဟလာဘုရားသခင်ရဲ့ဟိုဘယ်လိုပြောမလဲဟိုခိုင်းစီခြင်းကိုခံရသော prophet တယောက်ဖြစ်တဲ့ prophet ကြီးမောရှေပဲဖြစ်ပါတယ်ဆိုတော့ဒီနာမည်ပြဿနာကိုကျွန်တော်ဘယ်နေရာမှာတွေ့နိုင်လဲဆိုလို့ရှိရင်ထွံ့မြောက်ကျမ်းအခန်းကြီး3မှာကျွန်တော်တို့တွေ့မြင်နိုင်ပါတယ်အဲထွံ့မြောက်ကျမ်းအခန်းကြီး3အပိုင်ငယ်73 14 15ကိုကျွန်တော်အတူတူဒီနေ့ကြည့်ပြီးတော့ဘုရားသခင်မှာနာမည်တစ်ခုရှိတယ်ဘာဖြစ်လို့များအဲ့ဒီနာမည်ကအရေးကြီးရတာလဲဆိုတာအတူတူလေ့လာဖို့ရန်အတွက်ပြင်ဆင်မှမယ်အဲ့တော့ထွံ့မြောက်ကျမ်းအခန်းကြီး3အပိုင်ငယ်73ကနေပြီးတော့ဆက်ဖတ်ချင်ပါတယ်မောရှေကလည်းကျွန်ုပ်ဒီဣသရေလအမျိုးသားတို့ရှိရာသို့ရောက်၍တင်တို့ဘိုးဘေးများဤဘုရားသခင်သည်ငါ့ကိုတင်တို့ရှိရာဆေလွတ်တော်မူပြီဟုကျွန်ုပ်ဆိုလျက်သူတို့ကထိုဘုရားသခင်နာမတော်ကအဘယ်သို့နည်းဟုကျွန်ုပ်ကိုပြန်မေးသောအခါအဘယ်သို့ပြန်ပြောရပါမည်နည်းဟုဘုရားသခင်အားမေးလျှောက်လေ၏နာမည်ဘာလို့အရေးကြီးလဲဆိုတာဒီကျမ်းစာကိုကျွန်တော်ဖတ်လိုက်တဲ့အခါမှာနားထောင်လိုက်တဲ့အခါမှာကျွန်တော်ပူပြီးတော့ရှင်းရှင်းလင်းလင်းသိနိုင်ပါတယ်เนาะအဲ့တော့ထိုဘုရားသခင်နာမည်ကဘယ်လိုခေါ်လဲလို့ကျွန်တော်မေးလို့ရှိရင်ကျွန်တော်ဘယ်လိုပြန်ပြီးတော့ပြောရမလဲလို့မောရှေကကပောက်ကျန်ထွံ့မြောက်ကျန်အခန်းကြီး3အပိုင်ငယ်73မှာအဲ့တော့ကျွန်တော်သိတဲ့ story ပဲเนาะအာဗြဟံဣဇက်ယာကုပ်ယာကုပ်ကနေပြီးတော့လာသား12ယောက်ရှိတယ်ဒီသား12ယောက်ကနေအဂုတုပြည်မှာဣသေလလူမျိုးတွေကြီးထွားကြတယ်လူကြီးများပြားကြတယ်ပြီးတဲ့အခါကျတော့မောရှေကိုဘုရားသခင်ကယ်ဖို့ပြောကမင်းတို့ငါလာကယ်တာဘယ်သူလွတ်လိုက်တာလဲဆိုတော့အဲ့မှာနာမည်ပြဿနာတာနာမည်မပြောလို့မရဘူးလေเนาะတော့မောရှေလည်းတောင်းတည်တယ်ကျွန်တော်မြင်ဒီဘယ်ဖျားရဲ့ဘယ်ဖျားလဲအဲ့ဖျားနာမည်ကိုပြောစမ်းပါလို့ပြောတဲ့ခါမှာဒီနာမည်ပြဿနာအရေးကြီးလာပြီအဲ့တော့ဖျားသခင်ကိုမောရှေကမေးတယ်ဖျားသခင်ရဲ့နာမည်ကဘယ်သူလဲအခုကျွန်တော်ဆေလွတ်တဲ့လူကဘယ်သူလဲနော်အဲ့ဒါကိုကျွန်တော်ပြန်ပြီးတော့ပြောပါမယ်ဆိုတာမျိုးမောရှေကဒီနေရာမှာပြောပါအဲ့တော့ပိုင်းငယ်14ဆက်ပါမယ်နော်ဖျားသခင်ကလည်းငါဖြစ်တည်တိုင်းငါဖြစ်ဤဟူ၍၎င်းငါဖြစ်သည်ဟုအမည်ရှိသောသူသည်ငါကိုတင်တို့ရှိရာသို့ဆေလွတ်တော်မူပြီဟုဣသေလအမျိုးသားတို့ကပြန်ပြောလော့ဟု၍၎င်းမောရှေကအမိန့်တော်မူ၏ဆိုတော့ဘုရားသခင်ပေးလိုက်တဲ့နာမည်ကနာမည်မဟုတ်တယ်လို့ပဲเนาะတော့ဘယ်လိုရေးလဲဆိုတော့เนาะငါဖြစ်သည့်အတိုင်းငါဖြစ်ဤဟု၍၎င်းငါဖြစ်သည်ဟုအမည်ရှိသောသူအဲ့လိုပြန်ပြေတာမောရှေဆိုတော့ဟို I am who I am ဟဲ့အဲ့လိုမျိုးပေါ့နော် I am ဟဲ့အဲ့လိုနာမည်ဘာလို့လဲဆို I am နာမည်ဘာလို့လဲဆိုရင်တော့ I am ဆိုတဲ့အဓိပ္ပာယ်ငါပဲပေါ့ဘာလို့လဲဆိုတာမျိုးဟဲ့အဲ့လိုမျိုးပြောတဲ့သဘောမျိုးလည်းဒီနေရာမှာကျွန်တော်တွေ့တော့အဲ့လိုမျိုးအခုကျွန်တော်တို့ကအခုဓမ္မဟောင်းကျမ်းစာကိုဖတ်နေတဲ့အခါကျတော့တခုသတိပြုဖို့ရန်ဖြစ်တာဓမ္မဟောင်းကျမ်းစာဒီဟေဘဲဘာသာစကားကနေပြီးတော့ကျွန်တော်တို့မူရင်းဘာသာစကားတွေပေါ့ဘာသာစကားပေါင်းများစွာကိုကျွန်တော်ဘာသာပြန်ချရတာဖြစ်ပါတယ်เนาะအဲတော့ဟေဘဲကနေပြီးတော့မူရင်းဘာသာစကားနေပြီးတော့ဒီဟလာအပိုင်ငယ်14မှာပေါ့เนาะထွံ့မြောက်ကျမ်းအခန်းကြီး3အပိုင်ငယ်14မှာပါတဲ့ငါဖြစ်တည်တိုင်းငါဖြစ်တည်ဆိုအင်္ဂလိပ်လို့ဆိုရင် I am who I am လို့ပြောတယ် I am ပေါ့เนาะ I am who I am ပြီးတော့ I am had sent me to you အဲ့လိုပြန်ပြန်เนาะI am ဆိုတဲ့လူကတွေပေါ့ I am ရဲ့အဲ့ဒီလူကမင်းကိုဆေလွတ်တယ်လို့ပြောတာအဲ့စကားမျိုးကိုဒီ Hebrew ဘာသာစကားကနေပြီးတော့ကျွန်တော်တို့ကအင်္ဂလိပ်ဘာသာစကားကိုထိုက်ရိုက်
အဲဘာသာပြန်နေဆိုတော့လေဒီမှာကျွန်တော်တို့တစ်ချက်လောက်မှတ်သားထားဖို့ဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုဘာသာပြန်တဲ့အခါမှာအင်္ဂလိပ် version နဲ့မှာလည်းဘာသာပြန်တဲ့ဟိုနည်းနည်းလေးမတူညီတဲ့ကွဲပြားမှုနှစ်မျိုးရှိပါတယ်။တချို့ version တွေမှာ I am who I am လို့သုံးပေမဲ့တချို့ version တွေမှာတော့ I will be who I will be နော် I am ဆိုရင်တော့ငါဖြစ်တည်တိုင်းငါဖြစ် I will be ဆိုငါဖြစ်လာလိမ့်မယ်ပေါ့နော်ဒါအနာဂတ်သဘောမျိုးကိုငါဖြစ်လာလိမ့်မယ်ဆိုတဲ့လို I will be who I will be အဲလိုမျိုးပေါ့နော်အဲ့လိုမျိုးမတူညီတဲ့ဒီမူရင်းဟေပြဲဘာသာစကားကိုဘာသာပြန်နဲ့ translate လုပ်တဲ့ဟာမျိုးလဲရှိပါတယ်ဆိုတော့တစ်ခါကြားလို့ရှိရင်ရှေးဟောင်းဘာသာစကားတစ်ခုကိုကျွန်တော်တို့ကဘာသာပြန်တဲ့အခါမှာဒါဒါပါပဲဒါပါပဲလို့ဟိုတရားရခိုင်လုံးတိတိကျကျပြောဖို့ဟာအင်မတန်ခက်ခဲတဲ့အခြေအနေမှာလဲရှိပါတယ်နော်ဆိုတော့ဒီမှာတော့ကျွန်တော်တို့ဟာဟေပြဲမူရင်းဘာသာစကားအဖြစ်အိုင်ယာအိုင်ယာလို့သူအဲ့နေရာမှာရေးတာဖြစ်ပါတယ်နော်အဲ့ဒါကိုကျွန်တော်တို့ကအနည်းဆက်ဆုံးအင်္ဂလိပ်လိုအတန်အတွက်ဆိုရင် EHYEH အိုင်ယာဒါအတန်အတွက်ကိုပဲကျွန်တော်တို့ကယူတာတကယ်ဟေပြဲစကားလုံးမဟုတ်ဘူးပေါ့နော်အဲ့ဒီအပေါ်မှာကျွန်တော်တို့ကယူပြီးတော့ကျွန်တော်တို့ကကြည်တာဖြစ်ပါတယ်အဲ့တော့အပိုင်ငယ်35ကိုလည်းကျွန်တော်တို့ဆက်ပါမယ်။ Oh sorry အပိုင်ငယ်15ကိုလည်းကျွန်တော်တို့ဆက်ပါမယ်။အခန်းကြီး3အပိုင်ငယ်15ပေါ့နော်ခုန14ပြီးသွားတော့တဖန်ဖျားသခင်ကသင်တို့ဘိုးဘေးများဤဖျားသခင်အာဗြဟံဤဖျားဣဇက်ဤဖျားယာကုပ်ဤဖျားဒီဥတော်ထာဝရဖျားသည်ငါ့ကိုသင်တို့ရှိရာသူဆေလွတ်တော်မူပြီဟုဣသေလအမျိုးသားတို့အားပြောရမယ်။ဆိုပထမတော့သူပြောတဲ့အပိုင်ငယ်14မှာနာမည်I am who I am now I will be who I will be အဲ့ဒါမဟုတ်ဘဲနဲ့အပိုင်ငယ်15မှာနောက်တစ်မျိုးကကြောက်ပါအာဗြဟံဖျားဣဇက်ရဲ့ဖျားယာကုပ်ရဲ့ဖျားအဲ့ကြောင့်မလို့ကျွန်တော်တို့ရဲ့ဘဝအတ္တတော်မှာလေဖျားသခင်ကကျွန်တော်တို့ကို generation by generation တိမှတ်တယ်ဆိုတာသိပြီးတော့အရေးကြီးပါတယ်ကျွန်တော်တို့ဘိုးဘွားတွေယုံကြည်ခြင်းအဲ့ဒါကိုကျွန်တော်တို့က lesson ကမ်းပြီးကျွန်တော်တို့ရဲ့သားသမီးတွေရဲ့ဟလာမိကြီးတွေရဲ့စီကိုကျွန်တော်တို့ကဒါကို lesson ကမ်းကြရမှာဘာဖြစ်လို့ဆိုတော့မာနော်အာဗြဟံရဲ့ဖခင်မပြီးသေးပြီးတော့ဣဇက်ရဲ့ဖခင်ပြီးတော့ယာကုပ်ရဲ့ဖခင်အဲအဲ့လိုမျိုးပြောတာဒီ၃ခုဟာလာမျိုးရိုးစင်ဆက်အားဖြင့်လာဖခင်သခင်ကကျွန်တော်တို့ကိုအသုံးပြုဖို့ရန်အတွက်ဒီလိုမျိုးဟိုမှတ်သားထားတယ်ဆိုတော့လေသတိပြုရအကြောင်းဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ကကျွန်တော်တို့ရဲ့မိဘကျွန်တော်တို့ရဲ့အဖိုးအဖွားတို့ရဲ့ယုံကြည်ခြင်းအမွေကိုကျွန်တော်တို့ကလက်ခံယုံနေတာမကဘဲနဲ့ကျွန်တော်တို့ရဲ့သားသမီးကြီးတွေလည်းကျွန်တော်ဒီယုံကြည်ခြင်းအမွေလက်ဆင့်ကမ်းဖို့ရန်တာလဲဖြစ်ပါတယ်အဲ့တော့ I am who I am တော့ဘာ I will be who I will be ဆိုတဲ့နေရာမှာကျွန်တော်တို့က Hebrew ဘာသာစကားဖြင့်ကျွန်တော်ရေးတဲ့ခါမှာအိုင်ယာနော်အဲတိတိကျကျပြောမှဆိုရင်ကျွန်တော်တို့ကအဲ့ဒီနေရာကိုကျွန်တော်တို့ကအနည်းဆက်ဆုံးအတန်ထွက်နေဘလို့ထွက်လဲဆိုရင်ยาเวလို့ကျွန်တော်တို့ကထွက်ပါတယ်။เนาะကျွန်တော်အဲ့ဒီမှာတော့ဒီ Hebrew စကားလုံးလေးကိုကျွန်တော်တို့ကသူကအတန်တော့ကလည်းဟိုဘာသာစကားတစ်ခုကနေပြောဘာသာစကားတစ်ခုကိုကျွန်တော်ကပြန်တဲ့အခါမှာတချို့စကားလုံးတွေက silent ဖြစ်တာကြီးရှိတယ်။အဲ့တော့ကျွန်တော်ရာဝေးကိုအင်္ဂလိပ်လိုရေးရင် Y A H W E H အဲအဲ့လိုမျိုးကျွန်တော်ကရေးကြပါ။အဲ့တော့အင်္ဂလိပ်စကားမှာဒီနာမည်အတန်တော့ကိုကျွန်တော်တို့ကမွေးစားပြီးတော့ပြုစုပြောထောင်တဲ့အတွက်အနည်းဆက်ဆုံးကျွန်တော်တို့ကယာဝေးဆိုတဲ့စကားလုံးမျိုးကိုကျွန်တော်တို့ကပြုစုပြောထောင်တာပါ။အဲ့တော့စကားလုံး၄လုံးရှိတယ်။မူရင်းဟေဘဲဘာသာစကားပါ။ဒါဟေဗာဟေယာအဲ့လိုမျိုးကျွန်တော်ဒီမှာကျွန်တော်ရဲ့ဗီဒီယိုလေးထဲမှာလည်းကျွန်တော်အဲ့စကားလုံး၄လုံးကိုကျွန်တော်ထိုးပြပေးဖို့ကြိုးစားပါမယ်။နော်။အဲ့တော့အဲ့ဒီစကားလုံး၄လုံးကိုကျွန်တော်တို့ကဘာသာပြန်ပြီးတော့အဲ့ဒီစကားလုံး၄လုံးရဲ့အတန်ထွက်ကိုအင်္ဂလိပ်ဒီဘာသာစကားမှာကျွန်တော်တို့ကပြုစုပြောထောင်တဲ့အခါမှာအနည်းဆက်ဆုံးအတန်ဖြစ်ဖို့ကျွန်တော်တို့ကရပါတယ်အဲ့ဒါဒီယာဝေးဆိုတဲ့Y A H W E H ဆိုတဲ့ယာဝေးဆိုတဲ့စကားလုံးရပါတယ်အဲ့တော့နာမည်ဘယ်လိုရေးကြည့်လဲဟလာနာမည်ပြောလိုက်ရင်တော့ကျွန်တော်တို့ဗမာလူမျိုးတွေမှာဆိုနာမည်ပြောလိုက်တာနဲ့ဒီနာမည်ကောင်းတယ်မကောင်းဘူးနော်တချို့ဆိုရင်ခွေးပုလို့ပေးတာရှိတယ်အားဒါဆိုမကောင်းဘူးပေါ့နော်ကိုကောင်းကောင်းပေးရမယ်ဆိုတာမျိုးရှိအဲ့တော့တမန်ကျမ်းစာထဲမှာနာမည်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြောလဲဆိုတာပေါ့နော်ကပောက်ကျမ်းအခန်းကြီး21အပိုက်ငယ်6မှာเนาะကျွန်တော်တို့ဣဇက်ရဲ့နာမည်ကိုကျွန်တော်တို့တွေ့
တွေ့မြင်နိုင်ပါတယ်။ဤဇက်ရဲ့နာမည်ကဘာအဓိပ္ပာယ်လဲဆိုလို့ရှိရင်ယေမောခြင်းလို့အဓိပ္ပာယ်ရပါတယ်။ဘာဖြစ်လို့လဲဆိုရင်တော့အာဗြဟံနဲ့ဆာရာနဲ့စီကိုကောင်းကင်တမန်တွေကလာပြီးတော့မင်းတို့ကလေးမွေးမယ်လို့ပြောတဲ့အခါမှာဆာရာရည်တယ်မယုံလို့ရည်တာတော့ဒါပေမဲ့အဲ့ဒီကလေးကတကယ်ရတယ်တကယ်ရတဲ့အတွက်ကြောင့်မို့လို့အဲ့ကလေးရဲ့နာမည်ကိုဣဇက်လို့ပေးတဲ့ဣဇက်ဆိုတဲ့ဟေဘရဲစကားလုံးရဲ့အဓိပ္ပာယ်သည်ယေမောခြင်းဖြစ်ပါတယ်သူ့အမေဆာရာကမယုံလို့ယေမောတယ်အတွက်ကြောင့်မို့လို့ယေမောခြင်းဖြစ်ပါတော့ယေမောခြင်းဆိုတာဆက်ပြီးတော့အဓိပ္ပာယ်ယူလိုက်တော့လားပျော်စရာကောင်းမယ်ပေါ့မငိုရအောင်ပေါ့ဒါကြီးရှိမှာဒါပေမဲ့လေအဓိကအဓိပ္ပာယ်သည်အဲ့လိုမျိုးဖြစ်ပါပြီးွားတဲ့အခါမှာကပောက်ကြအခန်းကြီး32အပိုင်ငယ်39မှာယာကုပ်ကဘုရားသခင်ရဲ့ကောင်းငင်တမန်နဲ့နှပန်းလုံးနေဆိုတာကိုကျွန်တော်တို့တွေ့မြင်နိုင်ပါတယ်။ဘာအကြောင်းနဲ့များအဲ့ဒါဘာဖြစ်လို့များကောင်းငင်တမန်နဲ့နှပန်းသွားလုံးရလဲဆိုတော့နာမည်ကြောင့်လုံးရတာ။အဲ့တော့ရံဖြစ်လို့လားသူ့မုတ်ကိုလူစားဝါလို့လားမဟုတ်ဘူး။အဲ့နဲ့ကောင်းငင်တမန်သွားမယ်ဆိုတော့ဆိုလေမရဘူးတဲ့လွတ်မယ်တဲ့ယာကုပ်ကလေမလွတ်ဘဲနဲ့လေလွတ်မယ်ဒါပေမဲ့မင်းငါ့ကိုနာမည်ပြောရမယ်တဲ့အဲ့လိုမျိုးပြောတာနာမည်မရမချင်းယာကုပ်ကမလွတ်ဘူးငါနဲ့နှစ်ဖန်လုံးနဲ့လူဘယ်သူလဲဆိုတာအဲ့ဒါလေဆိုတော့အဲ့ဒီကောင်းတဲ့ဘက်နာမည်တော့မပြောပါဘူးယာကုပ်ကိုသူ့ကိုကောင်းကြီးပေးသွားဘာဖြစ်လို့မင်းကနာမည်မရလဲလို့ပြောပြောယာကုပ်ကိုကောင်းကြီးပေးပြောထွက်သွားတယ်လို့ပြောဒါပေမဲ့ယာကုပ်ကအဲ့နေမှာပါလေ fight for a name နာမည်တစ်ခုအတွက်သူကနှစ်ဖန်လုံးလားအဲ့ဒီမင်းရဲ့နာမည်ငါ့ကိုပြောစမ်းပါဆိုပြီးတော့နော်အဲ့ဒါကပောက်ကြံခန်းကြီး32အပိုင်ငယ်20ကိုမနောက်တော့ဓမ္မတိကျမ်းထဲမှာတော့ရှမာကုခရစ်ယာန်ခန်းကြီး5အပိုက်ငယ်6မှာသခင်ယေရှုရဲ့တကူဒီနတ်ဆိုးတွေရဲ့အပေါ်မှာတက်ရောက်တဲ့အခါမှာလေထူးဆန်းတဲ့အချက်ကလေးတစ်ချက်ရှိအဲ့ဒါဘာလဲဆိုရင်သူတို့ရဲ့နာမည်ကိုမေးတာနော်ရှမာကုခရစ်ယာန်ခန်းကြီး5အပိုက်ငယ်6မှာလေကောင်ဆိုတဲ့နတ်ဆိုးတယောက်အကြောင်းပေါ့နော်ကျွန်တော်နာမည်လေကောင်ဖြစ်ပါတယ်ကျွန်တော်တို့ကအများကြီးဖြစ်ကြပါတယ်ဆိုတာနော်အဲ့တော့တခင်ယုတ်ကတော်ဖះအဲ့တော့မေးတယ်မင်းနာမည်ဘယ်လိုခေါ်လဲဆိုတော့မှသူကကျွန်တော်နာမည်လေကောင်ဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဝက်ထဲကိုသွားခွင့်ပေးတာဆိုမျိုးဝက်ထဲကိုသွားလိုက်ကြအဲ့ဒါကြောင့်မလို့အနောက်နိုင်ငံမှာအဲ့လိုမှော်ဆရာလူလူဘာလူလူအဖွဲ့တွေရှိတယ်သူတို့ကတမန်ကျမ်းစာကိုကိုးကားပြီးတဲ့အခါမှာနှဆိုးတွေပါနှင်လို့ရှိရင်နှဆိုးရဲ့နာမည်ကိုအရင်မေးပြီးတော့မှသူ့ရဲ့နာမည်ကိုသိအောင်လုပ်ကြတယ်ပေါ့သိတော့မှနှင်လို့ရရဲ့ဘာညာဆိုတော့အဲ့ဒါမျိုးအနောက်ကဘာအုပ်စုမှာအဲ့ဒါမျိုးရှိပါတယ်ဆိုတော့နာမည်ဟာသာမန်အပြင်အရေးမကြီးဘူးလားလို့ထင်ရပေမဲ့လည်းအရေးကြီးတဲ့အခြေအနေမှာရှိပါတယ်။မောရှေဟာဣသေလလူမျိုးတွေကိုမင်းတို့ငါလာခဲ့တာဖျားသခင်နာ။အဲ့မဲ့ဖျားသခင်နာမှာတော့ဘာလုပ်လဲလို့ပြောတဲ့ခါမှာမောရှေမှာဖြေစရာရှိပါတယ်။ I am who I am ဒါမှမဟုတ်ရင် I will be who I will be နာမည်ကတော့ယာဝေယာဝေဆိုတဲ့ဟေဘရဲဘာသာစကားရဲ့အတန်တွဲရဲ့အနည်းဆုံးကိုအဲကျွန်တော်တို့ပြည့်စုံပြောထောင်ထားတဲ့နာမည်ယာဝေယာဝေယာဝေဖျားသခင်ဖြစ်ပါတယ်အဲ့တော့အဲ့ရဝေးသခင်ဟာကျွန်တော်တို့ကဘာများအထိပဲရှိပါတယ် I am who I am ငါဒီဘသူကြောင့်မှတည်ရှိနေမှာမဟုတ်ငါကြောင့်မလို့ငါဘက်ကတည်ရှိနေတာ I will be who I will be ငါဖြစ်မယ့်အရာငါဖြစ်မယ့်အရာပဲဘသူမှငါသူ့ရဲ့ဘာလဲဆိုဖရာသခင်ရဲ့ဖြစ်တည်ခြင်းသဘောကိုလေဒီညမှာကျွန်တော်တို့ကတွေ့မြင်နိုင်တယ်ဘသူကြောင့်မှဖြစ်နေတာမဟုတ်ဘူးဖရာသခင်ကဘသူမှဖန်ဆင်းတာမဟုတ်ဖရာသခင်ကပဲအားလုံးဖန်ဆင်းတာဖရာသခင်ရဲ့ God's existence ဖရာသခင်ရဲ့တည်ရှိမှုဖရာသခင်ရဲ့ဖြစ်တည်မှုအဲ့ဒါကိုကျွန်တော်တို့ရှင်းရှင်းလင်းလင်းဘယ်နေရာမှာမှသွားလို့တော့မမိခိုးဘူးကျွန်တော်တို့အားလုံးကအဲ့ဒီဖရာသခင်မှာသွားပြီးကျွန်တော်ကမိခိုးရမယ်ဆိုတာကျွန်တော်ဒီနေ့ငါအားကြောင့်လို့ဒီနေ့နာမည်တခုသူပြောလိုက်လို့ရတာပေါ့မဟုတ်ဘူးသူ့ရဲ့ဖြစ်တည်ခြင်းသဘောကိုဣသရေလလူမျိုးနဲ့မောရှေနဲ့သူ့ကိုချစ်ခင်တဲ့လူသူရွေးနှုတ်ထားတဲ့လူတွေသိစေရန်အဖို့လုံးဟာဘုရားသခင်ကဒါမျိုးကိုသူဒီနေရာမှာပြောပါတယ်ငါဖြစ်တည်တိုင်းငါဖြစ်တယ်ငါကဘသူကြောင့်မှဖြစ်တာမဟုတ်ဘူးမင်းတို့ကအဲ့ဒီဖြစ်တည်နေတဲ့ငါရဲ့အပေါ်မှာလာပြီးတော့မိခူအားထားရဖို့ရန်အတွက်ဖြစ်တယ်ဆိုတာကိုဒီနေရာမှာပြောပါတယ်ဒါပထမတစ်ချက်ပေါ့နောက်တစ်ခုကကြတော့ဘုရားသခင်နဲ့ကျွန်တော်နဲ့လူလိုပဲဆက်ဆံလို့ရတယ်ပေါ့နော် personal relationship ဘာဖြစ်လို့ဘုရားသခင်ကျွန်တော်အားကိုးလို့ရလေကျွန်တော်တို့စိတ်ညစ်နေတယ်ဝမ်းနည်းနေတယ်ကျွန်တော်တို့ပျော်နေတယ်ကျွန်တော်တို့ကိုကောင်းချီးပေးပါဦးဒီအခက်ခဲဒုက္ခတွေကနေကယ်မပါဦးဆိုတာမျိုးဘာဖြစ်လို့လဲဆိုတာ तू ဟာ a person ဖြစ်တယ်လူတစ်ယောက်ဖြစ်တယ်လို့ကျွန်တော်တို့ကနားလဲတော့ပေါ့ဘာလို့ तू မှာနာမည်တစ်ခုရှိတာ
เนาะခုံမှာတော့နာမည်မရှိဘူးလေအိမ်မှာတော့ဒါတော့မှတချို့လူတွေအိမ်အောင်နာမည်ပေးကြเนาะဒါပေမဲ့လူဖြစ်တယ်ဆိုရင်တော့နာမည်ကျင်းနေရှိဘုရားသခင်မှာနာမည်ရှိနာမည်ရှိတဲ့အတွက်သူဟာဟာအာဗြဟံရဲ့ဘုရားဣဇက်ရဲ့ဘုရားယာကုပ်ရဲ့ဘုရားเนาะငါနာမည်ကယာဝေး I am သူနဲ့ကျွန်တော်နဲ့ personal relationship လုပ်ဖို့ရံအတွက်သူဟာကျွန်တော်တို့ကိုကျမ်းစာဖတ်စေခြင်းနဲ့ဆုတောင်းစေခြင်းနဲ့အသင်းတော်ရဲ့အမှုတော်မျက်လုံးမှာပါဝင်စေခြင်းနဲ့ဒီအပြင်ကိုလောကကြီးထဲမှာအသက်ရှင်နေခါမှာသူ့ရဲ့သားစစ်သမီးစစ်တပည့်စစ်တွေအနေနဲ့သူ့အလိုတော်ရှိရာအတိုင်းလျှောက်လန်းအသက်ရှင်ကြတဲ့သူတွေဖြစ်ဖို့ရန်အတွက်အဲကျွန်တော်တို့ကိုအလိုရှိပါတယ်ဆိုတဲ့အကြောင်းကိုဒီနေ့ကျွန်တော်သိမှတ်ပြီးတဲ့အခါမှာဘုရားသခင်ရဲ့နာမတော်ဒီတစ်ပတ်ကျွန်တော်လေ့လာတာ Yahweh I am who I am I will be who I will be ဘုရားသခင်ဒီသူ့နိုင်မဲ့သူ့ရဲ့ဖြစ်တည်မှုယက်တည်မှုဟာဘယ်မှမမမှီခိုနေပဲနဲ့သူ့၌တာလင်ကျွန်တော်တို့အားလုံးအမိခိုပြီးတော့သူနဲ့ကောင်းတဲ့ဆက်ဆံရေး relationship ကိုတည်ဆောက်ပြီးတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာတွေကိုဘုရားသခင်ရဲ့နာမတော်ဘုန်းတော်ထင်ရှားစရာအဖို့လို့ငါအသက်ရှင်ကြပါစို့လို့ပြောကြရင်းနဲ့ပဲဒီတစ်ပတ်ကျွန်တော်တို့ရဲ့အစီအစဉ်ကိုသုံးသပ်ပါဒီဘက်မှာလည်းကျွန်တော်တို့ကယာဝေးဒီဟူသောဘုရားသခင်ရဲ့နာမတော်အကြောင်းကိုလေ့လာခဲ့သူရှေ့လာမဲ့အပတ်များမှာလည်းဘုရားသခင်ရဲ့နာမတော်များကိုကျွန်တော်တခုပြီးတခုကျွန်တော်လေ့လာဖို့ရန်အတွက်ပြင်ဆင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့အစီအစဉ်ကိုစောင့်မျှော်နားထောင်ပေးကြပါအောင်လို့ဖိတ်ခေါ်ရင်းနဲ့ပဲအားလုံးကိုဒီနေရာတိုင်းနှုတ်ဆက်ပါတယ်ဘုရားသခင်ကောင်းချီးပေးပါစေ